Aro, ni lo order apa ni? Kenapa dia jual lepas ni? Kenapa masalah lepas ni? Kenapa ni lepas? Ah, ini kan jono sayin, sengang yang wujud lalu sih macam ni. Okay, dapat mahu tu apa? Okay, dapat mahu tu apa? Dah, kenapa masalah sayi pun apa? No, dah nak buat, buat macam apa? Ini lepas. มาสลาลาปูอ่ะวะครับอ่าครับตัวเฟซบุ๊กจะเก็บครับๆเอาจนเราเก็บเลยนะโอเคป่ะโอเคป่ะจริงป่ะโอเคอย่าไปเนี่ยมาให้ส่งเลยป่ะเออมองตรงจนเราเนี่ยเฟซจะเลยพี่เราเนาะอาร์เลยพี่ว่าเลยดีกันมาสลาดีเลย อาบีจะไปตัดดีกว่าเนาะทีนี้จะเนาะคะแนนเฮียจะรอเอาลงบ้างบริเวณสักหนึ่งวันเราชิมเลยคะแนนเดียวจะเนี่ยปองไม่สวยปุ้ยนั่นเสร็จเราเชียร์เนี่ยครับยาวนี่ดาก็จะเนาะโพสต์กันทางในส่วนที่นี่มาต้องอย่าไปชิมเลยโพสต์ที่นี่จะมาไปบ่เนาะอันนี้อาบีจะเลยพี่ว่าเราจะคุกกับโพสต์เนี่ยจะมาไปจะเนาะดีไม่ใช่ชิมเลยปุ้ยพี่ว่า ตรงนี้เนี่ยเลสเตอร์เดียวมาเช่นเดียวกันเอาไว้บ่เนาะตัวอยู่ยาวไงจันทร์ดียาวแต่ต้องอย่าไปชิบาร์เลยครับคะแนนอามาเมสลาวบ่จันทร์ว่าตัวอยู่คนนั้นท้องในยาวมาเลยคะแนนอพยพเมสลาวจะเราคนนั้นท้องไงอ่ะบ่พี่ว่าดีคะแนนพี่ว่าจะตัวอยู่ท้องน้องไงอ่ะบ่คะแนนอดีตก็รู้เปล่าอันนี้ยังไม่อยู่เว้ยเนี่ยตั้งแต่เช่นเนี่ยพี่เอาพี่ว่าปูพี่ว่าเลยไปแต่ดีสาวก็รู้บ่เนาะอดีตก็คะแนนอยู่เลยเลสเตอร์มาเลยไปแต่ดีไป
မှာပဲအမေကတခါလေးချက်ပြီးတော့အဲ့ဒီမှာပဲကျွန်တော်လိုက်ပို့ရပါတော့ဟုတ်ကဲ့အအဓိကတော့အမေကချက်တာပါတော့ကျွန်တော်ကတော့ဘေးကနေကူပေးတာပေါ့အချင်းနေပါတယ်ဆိုလို့ရှိရင်လည်းဒါကျွန်တော်ကိုယ်တိုင်ဖြောဆက်ထားပါတယ်လို့အခုဒီခင်းနေမှာပါတဲ့ပေါ့နော်ကနန်းပြောချင်မှာပါတဲ့အချင်းဆိုတော့ဒါကျွန်တော်ဖြောဆက်ထားတဲ့အချင်းလေးပါလို့စားသုံးပေးကြပါလို့ဟုတ်အဲ့ဒီလိုလောက်ဖြစ်တဲ့အကြောင်းအရာပေါ့နော်အဓိကတော့ဟိုမပြောမလဲဒါထဲမှာလည်းအမှုပညာလောက်ကလေးကခဏနားထားရဲကျော်ဒီ series ရိုက်နေရပေါ့နော်အပြင် degree series ရိုက်နေရတဲ့အချိန်မှာလည်းဒါဒီ covid 19ကျဆိုရောက်လာတဲ့အကြောင်းမျိုးလို့ကျွန်တော်အားလုံးခဏနားလိုက်ရတယ်အဲ့ဒီအတွက်ကြောင့်မို့လို့ဒီဂျိုင်းမှာလည်းအိမ်မှာနေလို့ရှိရင်ကျွန်တော်အဓိကပြင်းလို့အဓိကပြင်းတာလည်းပါတယ်နောက်တစ်ခုကအမေတို့ကကျွန်တော်အဓိကလုပ်ပေးခြင်းတယ်ဒါကျွန်တော်ရဲ့ပိတ်သက်တွေလည်းမြင်စေခြင်းတယ်နောက်တစ်ခုကကျွန်တော်အမေတို့လည်းကျွန်တော်စီးပွားရေးလေးတစ်ခုအနေနဲ့ကျွန်တော်လုပ်ပေးဖြစ်တယ်ပေါ့နော်ကျွန်တော်ကတော့ဒီတိုင်းအပြောပေါ့နော်ဒါအမေနဲ့ကူပြီးလုပ်ပေးဖြစ်တာပါလို့အဲကျွန်တော်ဒီကာလပြီးသွားလို့ရှိရင်တော့ကျွန်တော်လုပ်ဖြစ်ဖို့တော့မရှိတော့ဘူးထင်တယ်တကယ်လို့အမေဆက်လုပ်ချင်တယ်ဆိုရင်တော့ကျွန်တော် delivery app နဲ့ပေါ့နော်အဲကျွန်တော်ကတော့ဆက်ပြီးမလုပ်ဖြစ်ဘူးပေါ့နော်ကျွန်တော်ကိုယ်တိုင်လာပို့ရဲဆိုတော့ဒါပြည်သက်တွေကပြောမယ်ဆိုတော့လည်းကျွန်တော်တည်ဒါကဘယ်လိုပြောမလဲတစ်ချက်ကုန်းတစ်ချက်ဖြစ်ပေါ့နော်ကျွန်တော်ကိုအပြင်မှာတွေ့ချင်တယ်ဆိုလို့ရှိရင်လည်းကျွန်တော်တချို့ကအပြင်မှာတွေ့ချင်လို့မှားရဲ့ပြည်သက်တွေလည်းရှိတယ်လို့တချို့ကျတော့တကယ်ကနန်းညွန့်တကယ်ကြိုက်လို့မှားရဲ့ပြည်သက်တွေလည်းရှိရဲအဲ့တော့ကြောင့်မို့လို့ကျွန်တော်တွေ့ချင်ရင်ပဲဖြစ်ဖြစ်ကနန်းညွန့်ကိုကြိုက်ရင်ပဲဖြစ်ဖြစ်မှားလို့ရအောင်လို့ကျွန်တော်တစ်ချက်ခုတ်အချက်တရလောက်ပြအောင်တစ်ခါလေးလှုပ်လိုက်တာပါလို့မတင်သာကိုကျွန်တော်တွားပြီးတော့ကနန်းဟင်းလေးအမစားဖို့တွားညှို့ဖို့တယ်ဆိုကျွန်တော်တော့ပြရဲအမလည်းအဲလိုက်လေလေပေါ့နော်ကျွန်တော်ပြန်ပြီးတော့ဒီသူကြောင်ညာပေးရဲသူစိတ်ပနာလေးသူကြောင်ညာပေးရဲအတွက်ကြောင့်မလို့အမအများကြီးကံကောင်းပါစေလို့ကျေးဇူးတင်ပါတယ်လို့ဟုတ်ဟောကျွန်တော်အားပေးနေပိတ်သက်တွေအားလုံးနဲ့ကဲဆိုပြီးပြောလို့ရှိရင်ပိတ်သက်တွေစီကိုအမြင်ဆုံးပြန်လာခဲ့ပါမယ်လို့ပြောကျွန်တော်အခုရောင်းနေတဲ့ကနန်းမဆလာဟင်းရဲကနန်းပြောကျော်ပေါ့နော်ဒါဆက်ပြီးတော့အားပေးလို့ရပါတယ်လို့မှားယူခြင်းနဲ့ဆိုလို့ရှိရင်ကျွန်တော်ရဲ့ Facebook page ကိုလည်း checkbox ကနေဆက်သွယ်လို့ရပါတယ်ပြီးတော့ကျွန်တော်ပေးထားတဲ့ဖုန်းနံပါတ်ကိုလည်းဆက်လို့ရပါတယ်လို့အားလုံးကျေးဇူးပါ